ခုနောက်တစ်ခုကဘာလို့သွားမလဲဆိုတော့ modifier တွေကအများတန်းသုံးနေရမှာ modeling မှာရောဖြစ်ဖြစ်ပေါ့နော်အဲ့ခါကြရင်ဒီလိုတစ်ခုခုလိုချင်တိုင်းတွားပြီးတော့ modifier list ကနေတွားပြီးတော့ရှာရတာဒါတဘာဝပုံမှန်ပဲပေါ့နော် normally အတိုင်းပဲတွားရမယ်သို့တော့အဲ့ထက် workflow ကိုယ့်ရဲ့ workflow ကိုမြန်စေချင်တယ်ဆိုရင်ဘယ်လိုလုပ်ရမလဲဆို frequently သုံးနေတဲ့ဘယ်လိုပြောရမလဲဆိုရင်အများတန်းလိုသုံးနေတဲ့အသုံးများတဲ့ modifier တွေကိုတခါလေမြန်အဆိုင်အောင် click တစ်ချက်နှိပ်ရုံနဲ့လိုက်ပြီးရှာနေစရာမလိုဘဲနဲ့ click တစ်ချက်နှိပ်ရုံနဲ့ရအောင် button လေးတွေဖော်လို့ရတယ်အဲ့တော့အဲ့ button လေးတွေဘယ်လိုဖော်မလဲဆိုတာကိုအခုပြောပြမယ်အဲ့ဒီဟာလေးတွေဒီကိုယ့်ရဲ့အလုပ်မြန်ဆန်မှုမှာအများကြီးအထောက်အကူပြုလိမ့်မယ် so အဲ့တော့လောလောဆယ်အပြင်ဒီမှာဒီနေရာမှာပုံမှန်အပြင်ပေါ်တယ်လောလောဆယ်အခုမပေါ်ဘူးပေါ့နော် default အပြင်သူကပိတ်ထားတယ်အဲ့ဒါကိုပြန်ဖော်ခြင်းလဲဆိုဘယ်လိုလုပ်မလဲဆိုတော့အခုဒီမှာကြည့်အောင်ဒီ Modifier Button နဲ့အောက်မှာဒီဟာရဲ့အောက်မှာဒီနားမှာဘာလေးပါလဲဆို configure modifier set ဆိုတာပါတယ်နော်ဒီဟာလေးကိုတီးခဲ့ပြီး modifier မလို့ခြင်းဒီအမိုက်ပုံးလေးကိုနှိပ်လိုက်ရင် modifier ပျောက်သွားတယ် show and result ကိုလည်းတီးခဲ့ပြီး show and result ကအပြီးအဆုံးတိုင်းmodifier တွေတင်ထားသမျှဟာတွေအကုန်လုံးထိ and result ကိုပြပေးတာအဲ့ဒါဆိုရင်အခုဒီမှာကြည့်အောင် configure modifier set ဒါလေးကို left click နှိပ်လိုက်တယ်နော်နှိပ်လိုက်ရင်ဒီစာရဲအများကြီးပေါ်လာလိမ့်မယ် okay အဲ့ဒီမှာတိတ်အများကြီးအောက်ကဟာမစင်စားနဲ့အောင်အရေးကြီးတာနောက်တစ်ခုနှစ်ခုပဲရှိရလောလောဆယ်မှာပြမှာက show buttons ဆိုတာပြမယ် show buttons button တွေပြခိုင်းလိုက်မယ်အဲ့တော့ button တွေပြခိုင်းလိုက်တဲ့အတွက်ဒီမှာ button တွေကပေါ်လာပြီအဲ့တော့ခုမှစချင်းလုတ်တဲ့သူအနေနဲ့မှာ button တွေကဒီလိုမျိုးလေးပေါ်မယ်maybe 6ခုလား4ခုလားမသိဘူးเนาะ default အနေနဲ့ပါတယ်အဲ့ဒါကိုဒါအကို custom လုပ်ထားတဲ့ဟာပြီးရင်ကိုအမြဲတမ်းလို့သုံးနေရမယ် modifier တွေကိုဒီမှာလာပြီးပြစ်တင်လိုက်တယ်ဟုတ်ပြီเนาะအဲ့တော့အဲ့ခါမှာကနန်းဒီ modifier တွေကပေါ်ခြင်းတို့ပေါ်နေလိမ့်မယ်စချင်းလုပ်တဲ့သူအတွက်ဒီမှာဒီ modifier တွေဖြစ်မှာမဟုတ်ဘူးအဲ့တော့ modifier ကိုကိုယ့်ရဲ့ custom စိတ်ကြိုက်ဘယ်လိုပြန်ပြောင်းမလဲဆိုရင်ဒီပထမတစ်ဆင့် button တွေကိုအရင်ဖော်တယ်ဖော်ပြီးတော့မှနောက်တစ်ခုကဘာလဲဆို configure modifier sets အဲ့ဒါလေးကိုနှိပ်ရတယ်ဒီမှာကြည့်အောင်ဒီဟာ configure modifier sets ပေါ်လာတယ်အဲ့တော့ပထမအဆုံး button total buttons ကိုအရင်စတွက်ရတယ်နော်အရင်စပြီးတော့ကိုက button ဘယ်နှခုပေါ်ခြင်းလဲ modifier ဘယ်နှခုပေါ်ခြင်းလဲပေါ့အဲ့ဒါကိုအရင်ဆုံးသတ်မှတ်ပေးရတယ်အဲ့ဒါမှအဆင်ပြေမှာဆိုပါစို့အခုလောလောဆယ် default မှာ maybe 6လားမသိရှိလိမ့်မယ်နော်အဲ့တော့ထားပါဘယ်နှခုပဲဖြစ်ဖြစ်ကိုထားခြင်းနဲ့ဟာ12ခုထားမလား14ခုထားမလား13ခုထားမလားကြိုက်သူထားလို့ရတယ်အဲ့တော့အရင်ဆုံးတော့သိကြတယ် button အရေးအတွက်ကို set လုပ်ပေးရမယ်နော်အဲ့တော့ကို button ဒီမှာတင်ချလုပ်ပေးလိုက်ဒီမှာ tab တင်လေသူကဒီမှာနောက်ထပ် button လေးတွေပေါ်လာလေဟုတ်ပြီနော်အဲ့တော့ပေါ်လာတဲ့ button တွေက empty ဖြစ်နေလိမ့်မယ်ဆိုလိုတာကသူ့မှာဘာမှမရှိသေးဘူးပေါ့okay အဲ့အမျိုးဖြစ်သွားပြီရပြီဆိုတော့ခါမှကျမှကိုဒီဘက်ကနေ modifier ဒါ modifier name နေဆိုတော့ modifier တွေကိုအမြဲတမ်းလို့သုံးနေရမယ့်ဟာတွေအသုံးဝင်မယ့်ဟာတွေကို select သွားမှတ်တယ်မှတ်ပြီးရင်သူဒီဘက်ကိုဆွဲပြီးတော့ drag ဆွဲပြီးတင်လိုက်တယ်အဲ့တော့လောလောဆယ်ဆိုပါစို့ဒီ bevel ဆိုတဲ့ဟာလေးကိုအခုဒီထဲမှာမပါသေးဘူးပေါ့နော်မပါသေးတဲ့ဟာကိုကိုကသွားပြီးတော့နောက်ထပ်အသစ်ထည့်ထားတဲ့ဟာလေးပဲ button ပေါ်ကိုသွားပြီးတော့ drag ဆွဲပြီးတင်ပေးလိုက်မယ်so အဲ့ဒါဆိုရင် bevel ဆိုတဲ့ modifier ကပေါ်လာပြီเนาะအဲ့ဒါလိုပဲနောက်တစ်ခုကိုလိုချင်တဲ့ modifier လေးတွေကိုကိုသိသမျှလေးပေါ့နော်လောလောဆယ်စမ်းထားမယ်စမ်းထားတဲ့နဲ့စမ်းထားပြီးသား modifier လေးတွေကိုတွားပြီးဒီဘက်မှာလာတင်လို့ရတယ်အဲ့တော့ဘာလုပ်မလဲဆိုတော့နောက်တစ်ခုတွားပြီးတင်ကြည့်တာပေါ့နော်ဆိုပါစို့okay ဒီလိုပဲထို့အတူဒီလိုဆွဲပြီးတော့တွားပြီးတော့ကိုလိုချင်တဲ့ဟာတွေကိုတွားပြီးတော့တင်ပြီးသွားပြီးအားလုံးတင်ပြီးသွားပြီဆိုရင် okay နှိပ်လိုက်အောင်မယ်နော် okay နှိပ်လိုက်ရင်ဒီမှာပေါ်လာပြီကိုရဲ့ button တွေပေါ်လာမယ်ပြီးရင်ကိုရွေးချယ်ထားတဲ့ modifier တွေပေါ်လာမယ် okay အဲဒါဆိုရင်ရပြီပုံမှန်အဖြစ် okay ပုံမှန်အဖြစ်ရပြီဆိုတော့ကြည့်ရအောင်သူတို့ဘယ်လိုလုပ်လဲဆိုတော့အဲ့တော့လောလောဆယ် button ငယ်လေးဆွဲကြည့်မယ် button ငယ်ဆွဲလိုက်တယ်ပြီးရင်ဒီထဲကနေမှ modifier panel ကိုတွားမယ်တွားပြီးချင်းဒီကောင်ကဘာလုပ်ချင်တာလဲ extrude လုပ်ချင်တာလားအဲဆိုရင် extrude ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်တာနဲ့ extrude ကတန်းပြီးပေါ်လာပြီ
နော်စောစောလူစာတွေတွားပြီးတော့ ex တွေပါရိုက်ထည့်နေကြမလို့တော့ okay အဲ့တော့အဲ့လိုလုပ်ချင်အပြင်ကိုယ့်ရဲ့ process ကမြန်ဆန်သွားလိမ့်မယ်နော်အဲ့လိုပဲထို့တူဘာလုပ်ချင်လဲ sweep လုပ်ချင်တာလား sweep ဆိုရင်ဒီမှာတစ်ခါတည်းပေါ်လာပြီအဲ့တော့ okay အဲ့တော့ sweep အဲ့တော့ဒီထို့တူဒီပေါ်မှာထပ်ပြီးတင်တဲ့ဟာရှိတယ်အဲ့တော့အဲ့ဆိုရင်ဘယ် modifier တွေအသုံးများလဲဘယ် modifier ကိုထားတင်လဲဆိုတာမေးလိမ့်မယ်အဲ့ခါကျရင်ဘာလို့ဘယ်လိုပြောမလဲဆိုတော့အခုအနေနဲ့ကတော့လောလောဆယ်12ခုထားတယ်ပေါ့နော်12ခုထားတယ်အဲ့တော့လောလောဆယ်ဒါပြန်ဖြုတ်လိုက်မယ်နော်ဒီနှစ်ခုပြန်ဖြုတ်မယ်ဖြုတ်ပြီးရင်ဘာတွေထားလဲဆို edit poly ဆိုတဲ့ဟာလေးထားတယ်အဖြစ်အကိုအတိုင်းလိုက်ထားကြည့်ပေါ့နော်အဲ့တော့ edit poly ရှိတယ် edit mesh ဆိုတာရှိတယ်သူနှစ်ခုစီ 3D object တွေကို modify လုပ်တဲ့အခါမှာလိုလာလိမ့်မယ်ပြီးရင် edit sp line ဆိုတာ 2D shapes တွေကို modify လုပ်တဲ့အခါမှာလိုမယ်နော်ပြီးရင် ffd 222ဆိုတာကိုအကိုတို့အနေနဲ့အများဆုံးတစ်ခါလေးမှာသုံးလို့ရှိတယ်အဲ့တော့ ffd 222ထားခဲ့တယ်နောက်တစ်ခုက shell ဆိုတာလေးတင်ခဲ့တယ် symmetry တင်ခဲ့တယ်ပြီးရင် smooth တင်တယ်ပြီးရင် turbo smooth ဆိုတာထားတယ်နောက်တစ်ခုက sweep ပြီးရင်အများလို့သုံးနေရမယ် chamfer ဆိုတာသွားမယ်ပြီးရင်အများတန်းသုံးနေရတဲ့ x2 ဆိုတာကိုသွားမယ်ထည့်တယ်ပြီးရင်နောက်ဆုံးပါသုံးလဲဆို uvw map ပေါ့နော်ဒါကတော့အခုမပြောရသေးဘူးအဲ့ဒါက material ပြောပသူကဒီကြောင်းကစမှာဆိုတော့ okay ဒါအခုရဲ့လက်ရှိအသုံးများတဲ့ button လေးဖြစ်တယ်အဲ့ဒါလေးကိုပြီးရင်ကိုလိုချင်တာရသွားပြီဆိုရင် okay နှိပ်လိုက် okay so button ဒီပေါ်တာကဒါလောက်ဆိုရင်ရပြီเนาะကိုရဲ့ set မှာအများတန်း button လေးပေါ်နေအောင်အဲ့ function လေးကိုတစ်ခါလေးလုပ်ထားမယ်နောက်ပိုင်းမှာเนาะဟုတ်ပြီအဲ့ဒါဆိုရင်နည်းနည်းတိထပ်ပြောစရာရှိတယ်အဲ့ဘာလဲဆိုတော့အခုဒီ configure modifier set ကနေတော့ဘလို့ကိုယ့်ရဲ့ custom လုပ်ချင်တဲ့ဟာတွေအရေးအတွက်နဲ့ကိုထည့်ချင်တဲ့ modifier လေးတွေကိုဆွဲပြီးတော့ drag and drop လုပ်လိုက်ရပြီဆိုတော့တိသွားပြီအဲ့တော့သူ့မှာဘာတွေပေးထားသေးလဲကြည့်အောင်ဆိုတော့ဒီမှာဒါလေးနှိပ်ကြည့်လိုက်မယ်နော်ဆိုတော့ဒါနှိပ်လိုက်ရင်ဆိုရင် show button မပြရင်တော့သူဒီကောင်က button တွေပျောက်သွားမှာပဲနော်ပြနေမှာမဟုတ်ဘူးအဲ့တော့အဲ့မှာဘာတွေထပ်ပါသေးလဲကြည့်အောင်ဒီ button တွေကိုမှအရင်ဆုံး show button နှိပ်လိုက်မယ်ပြီးပြီဆိုရင်ကိုယ့်အနေနဲ့ကဘာတွေသွားထားပေးလို့ရလဲဆိုတော့ဒီမှာ patch ပြီးရင် sp line editing အဲ့တော့ဒီလိုမျိုးပြီး mesh editing animations modifiers အဲ့တော့တီးတဲ့ group ပုံစံလေးတွေပေါ့နော် animation နဲ့ပတ်သက်တဲ့ modifier တွေကြီးတီးတဲ့ထုတ်ပေးထားတဲ့ auto ဒါမှမဟုတ်ရင်သူတို့လုပ်ပြီးသား ready make button လေးတွေရှိတယ်ဆိုအဲ့ set ဒီလိုမျိုး set တစ်ခုခုကိုလိုချင်နေဆိုရင်တော့ဒီကနေသူပေးထားတဲ့ဟာနေတွားပြီးရေးလို့လည်းရတယ်ဥပမာရွေးကြည့်အောင်ဆို patch sp line editing ဆိုတာလေးနှိပ်ကြည့်လိုက်အဲ့တော့ဆိုရင်ဒီမှာ sp line နဲ့ပတ်သက်တဲ့ဟာ surface ဟလာဒီမှာled ပေါ့နော်ပြီးရင်မှာ fillet chamfer အဲ့တော့ဒီဟာတွေအကုန်လုံးက auto တခါရဲ့သူက system က set လုပ်ပေးပြီးသားတော့ဒါမျိုး set ကိုလိုချင်နေဆိုရင်ခုနလို custom တွားပြီးရွေးစရာမလိုပဲနဲ့ဒီကနေတခါလေရွေးလိုက်ယူနေရနိုင်တယ်အဲ့တော့ mesh editing ဆိုရင်လည်းကြည့်ရအောင်ဒီမှာဆိုရင်သူအများကြီးပဲเนาะ mesh editing မှာဆိုရင်ဒီမှာ h2 normal bevel ဟလာပြီးရင်အဲ့ထဲမှာ chamfer symmetry เนาะ smooth ဆိုအဲ့ဟာတွေအကုန်ပါတယ်အဲ့တော့ဒီမှာတခြား conversion modifier မှာဆိုရင်လည်းတခု 10 to poly ဒါပြောင်းတဲ့ဟာတွေပေါ့เนาะဆိုဒီလိုမျိုးသူ့ရဲ့ပေးထားပြီးသား auto ပါပြီးသား modifier set လေးတွေကိုလည်းရွေးလို့ရတယ်။ Okay ဆိုတော့ဒါကတော့ယူရှင်နဲ့လိုချင်တာရှင်းရွေးဒါပေမဲ့များသောအားဖြင့်ကိုယ်တိုင်လုပ်လို့ရတဲ့ custom ကိုပဲဂျင်းနဲ့ကြလိမ့်ရှိတယ်အဲဒီတော့ကိုက custom လုပ်မယ်ဆိုတော့ဒီဘက်မှာလိုချင်တဲ့ဟာကိုရွေးလိုက်ပေါ့နော်ဘယ်နှခုထားမလဲဆိုတော့စောစောကပြောခဲ့တဲ့အခုအများဆုံးသုံးနေကြဟာလေးတွေကိုသွားပြီးတော့ဒီဘက်မှာထားလိုက်ရင်okay သွားပြီဟုတ်ပြီနော်ဥပမာအခုပြန်ထည့်ကြည့်မယ် edit mesh ကိုသုံးမယ် edit poly ဆိုတာကိုသုံးမယ်ပြီး edit sp line သုံးမယ်ပြီးရင်နောက်ပြီးတော့ bevel ဘာညာလေးတွေအများတိုင်းလိုတာမဟုတ်တဲ့အတွက်သူ့ကိုမထားခဲ့ဘူးနောက်တစ်ခုအဲ့ထဲကနေပါသုံးမလဲဆိုရင်ဒီမှာx2 သုံးမယ်နော် ffd 222သုံးနိုင်တယ်နောက်တစ်ခုဘာသုံးမလဲဆိုရင် modeling အတွက်မှာဆိုရင်ဒီ optimize ဒီပါမထည့်ခဲ့တော့ဘူး shell အများဆုံးတော်တော်များများသုံးလေးရှိနိုင်တယ် screw မသုံးဘူး slice မသုံးဘူး squeeze လည်းမသုံးဘူး
sweep အများဆုံးသုံးရမယ့်ဟာရှိမယ်ပြီးရင် turbo smooth ဆိုတာအများဆုံးသုံးရနိုင်တာရှိတယ် okay ဆိုတော့ပြီးရင်နောက်တစ်ခုကဘာရှိအောင်လဲဆိုရင် smooth ဆိုတာလေးလည်းရှိနိုင်တယ် okay ပြီးရင် UVW map ဆိုတာအများအားလို့သုံးနေရမယ်ကောင်ဆိုတော့ရမယ်နောက်တစ်ခုနောက်ထပ်ပြီးတင်လိုက်မယ်ပြီးရင် chamfer modifier မဖြစ်မနေသုံးမယ်နောက်တစ်ခုပါရှိလိုက်မလဲဆိုရင် symmetry okay ဒီထဲကနေကိုကအများကြီးလိုက်မရှာခြင်းဘူးဆိုရင်ကောင်းဒီကနေလိုက်ရိုက်ထည့်လို့လည်းရတယ် sy symmetry နော် symmetry ဆိုထည့်လိုက်မယ်ဟုတ်ပြီဆိုတော့ဒါကကိုယ့်ရဲ့လက်ရွေးစဉ်ကိုယ့်ရဲ့ selection လုပ်ထားတဲ့ဟာဆိုတော့ဒီလိုရွေးပြီးသွားပြီဆိုရင်တစ်ခုနဲ့တစ်ခုပြောင်းလို့ရသေးတယ်နော်ဒါဒီအသေးမဟုတ်ဥပမာဟိုအောက်ဆုံးမှာ UVW map ကိုထားခြင်းနဲ့ဆိုရင်ဒီလိုမျိုးရွှေ့လိုက်ဟာလား drag and drop နှစ်ခုကို exchange လုပ်လိုက်တာ ਨੇ သူတို့ဒီပြန်ပြီးတော့ကိုလိုချင်တဲ့ဟာဘယ်နားမှာတော့အပေါ်ဆုံးမှာထားခြင်းလဲဘယ်ခလုတ်ကိုတော့သူဘယ်နေရာမှာထားမလဲဆိုတဲ့ဟာကိုက custom သွားပြီးတော့ drag and drop လုပ်ပြီးတော့ arrange ပြန်လုပ်လို့ရသေးတယ် okay ဆိုတော့နောက်ဆုံးတစ်ခုပြောသက်ရှိတယ်ဆိုတော့ဒါလောက်ဆိုရင်ရပြီပေါ့နော်ဆိုတော့ okay နှိပ်လိုက်ရင်ဒီမှာ icon ရဲ့လက်ရွေးစင်ကောင်လေးပေါ်လာပြီနောက်ဆုံးတစ်ခုပါလဲအဲ့တော့ကိုယ့်ရဲ့တီးတန့်ရွေးထားတဲ့ကောင်လေးကို save လုပ်လို့ရတယ်ပြီးရင် loading ပြန်ခေါ်သုံးလို့ရတယ်အဲ့တော့ save လုပ်အောင်ဆိုတော့ဒါဒီကိုယ့်ရဲ့စိတ်ကြိုက်ရွေးထားတဲ့ modifier button တွေဖြစ်သွားပြီဆိုရင်သူ့နာမည်လေးပေးပြီးသင်အောင်ဆိုတော့ဒီမှာ set ဆိုပါတယ်အဲ့တော့ဒီကောင်လေးကို save မလုပ်ခင်ပါနော်ကြည့်လိုက်အောင်ဒီမှာတွေ့လားစောစောကဒီဘက်မှာနှိပ်လိုက်တဲ့ခုန patch sp line editing လို့နော် mesh editing လို့အဲ့ရှိသမျှဟာအားလုံးဒီဘက်မှာတော့ set save လုပ်ထားပြီးတာ originally ပေါ့နော် system ကတခါလေး provide လုပ်ပေးထားတဲ့ကောင်တွေရှိတာအဲ့တော့အခုကိုယ့်ရဲ့ကိုယ်ပိုင်လုပ်ချင်တာဆိုကိုနာမည်ပေးလိုက်ပေါ့နော်အခုကတော့ naing ကိုယ့်ရဲ့နာမည်ရေးလိုက်မယ်ပြီးပြီဆိုရင်ဘာလုပ်လိုက်မလဲ save လုပ်လိုက်မယ် okay ဆိုတော့ပြီးပြီဒါပဲ save လုပ်လိုက်မယ်အဲ့တော့ဒါကိုဆိုပါစို့ okay နှိပ်လိုက်ပြီပေါ့နော်နောက်တစ်ချိန်မှာကိုကပြန်ပြီးတော့ loading ပြန်ခေါ်သုံးလို့ရနိုင်တယ်အားမျိုးရှိမယ်ဆိုတော့အခုဒီမှာကြည့်ရအောင်နော် configure modifier set ကိုပြန်နှိပ်မယ်အဲ့တော့ကိုယ့်ရဲ့နာမည်ဒီထဲမှာ save လုပ်ထားတဲ့ကောင်ရောက်သွားပြီတွေ့လားဆိုတော့အချိန်မှာဒီအကုန်လုံး preset တွေက reset ပြန်ဖြစ်သွားတဲ့အခါမျိုးတွေပျောက်သွားတဲ့အခါမျိုးတွေမှာဆိုရင်ကိုယ့်ရဲ့ save လုပ်ထားပြီးသားကောင်လေးကိုပြောပြီးတော့ selection မှတ်ပေးလိုက်ရုံနဲ့ကိုယ့်ရဲ့လက်ရေးစဉ်ခလုတ်လေးတွေကပြန်ပြီးတော့ရနိုင်မယ်ဟုတ်ပြီနော်ဆိုတော့အဲ့တခုရှိမယ်သူကတော့ဒီထဲမှာ set တစ်လုံးထဲမှာပဲရမယ် set ပြောင်းမှာတော့ရနိုင်မယ်မထင်ဘူးဘာကြောင့်လဲဆိုတော့သူ့မှာ load function ပေါ့နော် load ဆိုပြီးတော့ local file တွေကနေတွားပြီး loading လုပ်တဲ့ကောင်မပါဘူးအဲ့တော့ပထမဆုံးတစ်ခေါက်ကတော့ကိုဒီထဲမှာတွားပြီးတော့ save လုပ်မှရမယ်ဟုတ်ပြီနော် okay ဒါဆိုရင်မကြိုက်ရင်ကိုဒီမှာ delete နှိပ်လိုက်ပေါ့နော်ရွေးကိုလိုချင်တဲ့ကောင်ဖြတ်ချင်တဲ့ကောင် select မှတ်ပြီးရင် delete နှိပ်လိုက်အဲ့ဒါဆိုရင်ကိုရဲ့ဒီတင်ထားတဲ့ set အနေနဲ့နာမည်နဲ့တင်ထားတဲ့ preset ကပြတ်သွားလိမ့်မယ် okay ဆိုတော့ဒီလောက်ဆိုရင်ဒီ modifier တွေဘယ်လို customize လုပ်မလဲဘယ်ကောင်လေးတွေဘယ်လိုထားမလဲနောက်ပြီးရင် set ကအစားပေါ့နော်ဒီမှာဆိုရင်လည်း auto သွားပြီးတော့ကိုရဲ့တင်ထားတဲ့ preset တွေသွားပြီးတော့ပြန်သုံးလို့ရတဲ့ဟာတွေလည်းသိသွားပြီ okay ဆိုတော့ဒါဆိုရင်ဒီလိုပုံစံမျိုးနဲ့ modifier တွေကို button အဖြစ်နဲ့ဒီဘက်မှာလင်းမြန်သုံးလို့ရအောင်အလွယ်တကူသုံးနိုင်အောင် set လုပ်လို့ရပြီဟုတ်ပြီနော်